เออมันนี่ก็ပြောแก่ดิกามสันดานิวรณะဆိုတာโลภဆိုတာပါครับเนี่ยนัมเบอร์ก็โลภပါပဲกามอ่ะอโลชิดาสันดะก็แลอโลชิดาเวนิวรณะก็ไปเป็นอโลชิดาตนะโลภเนี่ยอโลชิနေတဲ့กิสสาฤทธิ์နေလို့ရှိရင်ဖြင့်เนี่ยမင်းเนี่ยဘုံညာမရနိုင်ဘူးกว่าလို့ဘုရားကဟောတာครับครับဒါကြောင့် กามสันดานิวรณะကိုတကယ်ဓမ္မတွေတည်းကိုကောက်လိုက်လို့ရှိရင်လောဘလို့ပဲမှတ်ထားပါလောဘရှိနေတဲ့ပုဂ္ဂိုလ်မနေ့ကပြောခဲ့တယ်တကယ်ကျေတော့သိပါပြီတဲ့ဣဏံဝိယကာမစံတော့ကာမစံတော့ကာမစံနဲ့လောဘရှိနေတဲ့ပုဂ္ဂိုလ်ဒီဣဏံဝိယကျွေးဆက်ဖို့ရကျွေးရှာနေသောပုဂ္ဂိုလ်နဲ့တူ၏ဟုတ်ရ ကျွေးဆက်ဖို့ရကျွေးရှာနေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ဆိုတော့ဒီကကျွေးတော့ဒီကတစ်တို့သိပါပြီတဲ့ငါတို့ဈေးသွားတာဘာလို့ဖို့တော့ဆိုတော့ကျွေးဆက်ဖို့အရှာသွားတာလို့မနေ့ကပြကြမှန်ပါဗျာအင်းကြတော့ရရပြီရှိသေးတယ်မရသေးထိုးအပ်လိုက်တဲ့ခါကျတော့ကျွေးဆက်တာပဲမှန်ပါဗျာအရှာသွားလိုက်ဆက်လိုက်အရှာသွားလိုက်ဆက်လိုက်ဆိုတာဒီကမ္မဆန္ဒနိဗ္ဗာန်ကြံဒီဟာတွေခင်တွယ်ပြီ
တဲ့အလုပ်ကိုဒကာဓမ္မတွေမလုပ်ဖြစ်ပါဘူးမဟုတ်ပါဘူးရွေးစားတဲ့အလုပ်တော့တွန်းတန်းလုပ်ဖြစ်ကြတယ်မဟုတ်ပါဘူးကျွေးပြေတဲ့အလုပ်ကြတယ်မဟုတ်ပါဘူးဒနာသေးရင်ကျွေးပြေတာပဲမဟုတ်ပါဘူးဒနာသေးရင်ကျွေးပြေတာကိုဒကာဓမ္မတွေကဒနာခိုင်းတာလုပ်ပြီးဒီကာလနေတော့ကျွေးရှာထွက်လိုက်ကျွေးဆက်လိုက်ကျွေးရှာထွက်လိုက်ကျွေးဆက်လိုက်ရကန်းတစဉ်ထောင်လိုက်တယ်ဆိုလို့ရှိရင်ဖြင့်ဒါကျွေးရှာထွက်တာမှန်ပါပါရတဲ့တည်းရောင်ပြီးသားတွေမရတွေစားလိုက်တောက်လိုက်သေးလိုက်ကမ်းလိုက်ဆိုတာကဘာလို့တာအဲ့တော့တစ်သက်လုံးမှာဒကာဓမ္မတွေသိတဲ့တိုင်ကျွေးကလည်းတင်လိုက်တဲ့ဖြစ်ရှင်နေတိုင်းနဲ့ကျွေးရှာထွက်ရသေးတယ်နေတိုင်းနဲ့သူတို့ကိုဖိုးရဖဲ့ရသေးတယ်တွေးဆက်ရသေးတယ်ဆိုတာလဲသေးတော့သေးရောဒကာကျွေးတို့ဥလာဘူးတို့အားသေးရဲ့မှန်ပါပါအော်ဒီမှာဘုရင်များနှိပ်ဆက်နေတယ်ဆိုတော့ဆိုပေါ်လာရောပေါ့ပါပါဘုရားဘုရင်ပါလိမ့်များလောဘပဲစာလို့သုံးရင်ကာမဆန္ဒနိဗ္ဗာန်နော်တေကိုအစ်စ်ကိုရှာလိုက်လို့ရှင်ဘုရင်တို့တရားဓမ္မတွေလောဘပဲဆိုတော့သေချာမှတ်မှာပါပါဘုရားကောင်းပြီဒါဖြင့်ဒီလောဘကိုမသေးသေးကာလပတ်လို့ဖြင့်จิตတို့ဒီရွေးရှာတဲ့ကျွေးဆက်ဖို့ရှာတဲ့အလုပ်လဲဇတ်သိမ်းနိုင်မှာမဟုတ်ပါဘူးကျွေးဆက်တဲ့အလုပ်လည်းပြင်းပြောင်းနိုင်မယ်မဟုတ်ပါဘူးပြင်းပြောင်းပါဘူးဗျာအတော်ဆိုးရတဲ့အလုပ်ပါလားမှန်ပါပါဘုရားဒကာဓမ္မရဟန္တာပြန်ဒီလောဘသေးအောင်ဘုရားသခင်ကိုရမကြီးကငါဟာသေးသမားกว่าဘုရားသခင်ကိုရမကြီးကငါဟာသေးသမားပါกว่าသေးသမားဆိုတာအန်သေးရတဲ့သေးလေးပေးရတယ်กว่าမှန်ပါပါဘုရားသေးတော့တိုက်တော့တိုက်တာပဲတိုက်ပြင်မဲ့လည်းအတွမ်းမကောင်းတာရှိလို့ရှင်အန်သေးရတဲ့သေးလေးပေးရပါတယ်မှန်ပါပါအဲ့တော့ငါမာရအရိယာမဂ်ကင်ဆေးကြီးရှိပါတယ်ကွာအဲ့ဒီဆေးရင်းနဲ့မင်းတို့အံပြကြကြမှာသူရှိနေတဲ့ကာလပါလုံးကျွေးရှာထွက်တယ်လေကျွေးဆက်တာပဲမင်းတို့အချိန်လေးဂုံပြီးဒီကာလဥချင်းစိုးနာချင်းစိုးသိချင်းစိုးနဲ့အပေကိုအရောက်ဆိုးတာမင်းတို့ကိစ္စပြင်းမြောက်စရာရှိပါတယ်ဆိုတာမြင်တာနဲ့လောဘအံထုတ်တဲ့ဆေးကိုခင်ဗျားတို့တောက်ပြအောင်တောက်ရလိမ့်မယ်ပါပါလောဘအံထုတ်တဲ့ရှင်ဘာလို့ကတောက်ပြအောင်ပါပါဗျာတောက်ပြအောင်တော့ရမယ်ဆိုလို့ရှိရင်ဖြင့်ရှင်းဆိုတာဒီမတည့်တာပေးရတာပဲဆိုလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့လောဘတွေကလည်းဆိုလို့ရှိရင်ဖြင့်ခန္ဓာထဲမှာရှိနေခုနကပြောတဲ့အတိုင်းဆိုးကျိုးတွေပေးနေတယ်ဆိုတာမသေးကြဘူးပါပါဗျာအဲ့တော့ဒီနေရာမှာဘာသွင်းရမလို့လို့ဆိုလို့ရှိရင်အလောဘကိုသွင်းရတယ်ပါပါဗျာလောဘရှိရင်ပါသွင်းရမှာအလောဘသွင်းရတော့မယ်ဆိုတော့လောဘကလည်းသူနဲ့ဖြစ်ဖို့ဖြစ်ဖက်နေတဲ့ကွာဝန်းနဲ့မှာအနုတ္တရသဘောနဲ့ကိန်းနေတာမှန်ပါပါအလောဘကလည်းသူကဖြစ်ဖို့ဖြစ်ဖက်နေတဲ့ကွာ
The Karakaramar, Megan Navan and the God, two be the gala, two tell Pumba ma. Kamiaru, Lova and be the gala, Alova, Twin Yama, eh? Jisha, look, Jisha, look, something no mess so that much have. Tabin, the Karamar, Balua, Marumiro, Anzi Dawali, Balua, Anzi Dawali, Mel, Dizisha Majava. อันนี้ก็บารมสรุปရှင်ဖြင့်ตมาฤทธิ์อุศีได้อลุโกลุบไปครับดีกันน่ะดีเดมาโลภะลายนะโลภะก็ผิดๆชุบไปครับโลภะมาละได้ครั้งจะจันทร์ในขันธ์อะไรผิดๆชุบไปครับผิดๆชุบไปแล้วโลภะแล้วไม่ရှိဘူးจันทร์ในขันธ์ก็มาละกินได้ตนาอ๋อไม่ရှိครับไม่ရှိได้ครั้งจะโลภะฤทธิ์จันทร์ดีတည့်ရဲ့ဝင်နေတဲ့လောဘရောလောဘကိုလောဘ၏အာယုံဖြစ်တဲ့တရားတွေကိုလည်းလောဘ၏အာယုံမဖြစ်အောင်ကျွတ်ကအနိစ္စဒုက္ခအနတ္တဒုက္ခသစ္စာရင်းနဲ့ဥလဘုရုကရှုပ်ပေးလိုက်ပြီးဆုံးမဖြစ်အင်းလောဘနေစရာရှိသေးမရှိပါဘူးဟာလောဘအံထွက်သွားပြီဘယ်နဲ့ကြောင့်လောဘအံထွက်သွားပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်သမာဓိမဲ့ခင်စေအမှန်မြင်တဲ့မဲ့ခင်စေသောက်လိုက်တဲ့အတွက်အံထွက်သွားပါ အဲ့ဒါတရားကဘာဟောပါလိမ့်မလဲလို့နောက်ထပ်ဆရာဘုန်းကြီးကယနေ့အထူးပြောတာဘာပါလိမ့်မလဲမမေးပါနဲ့တဲ့ဝိပဿနာရှုပြင်မှာအာမေနမောဗျာဘယ်လိုမှတ်ကြလဲဝိပဿနာရှုပြအောင်ရှုပြီးတော့လောဘလိုင်းလောဘဖြစ်ဖြစ်ရှုနမောဗျာလောဘ၏အာယုန်ဖြစ်တဲ့ဝေဒနာဖြင့်ဝေဒနာစိတ်ဖြင့်စိတ်ရုပ်ဖြင့်ရုပ်ကြိုက်ရာတစ်ခုခုဖြစ်ဖြစ်ရှုပြန်တော့ဟော လောဘနေနေလေအဲ့ဒါဒီကားလို့ရှင်သမာဓိဋ္ဌိဒီဟုဆိုဆေးတော်ကြီးကိုတွန်းလိုက်တာနဲ့အလောဘတွေနဲ့ရှင်းတဲ့သမာဓိဋ္ဌိဆေးတော်ကြီးကိုတွန်းလိုက်တာနဲ့တရားဓမ္မတွေခုနကမကောင်းတဲ့တရားတွေအံထုတ်ပါဘုရားအံထုတ်သွားတာဒီယောဂတွေမှာအဲငါတို့ကပြင်ကျွေးတင်နေတဲ့ယောဂကြီးကပြင်ဆက်လို့ပဲဆရာလိုလည်းမပြီးဆက်လို့လည်းမပြီးတဲ့အလုပ်ကြီးကသူမရှိတဲ့တနေ့မှာ ရဟမရဆက်ရှင်တဲ့စိတ်လည်းမလာတော့ပါဘူးဆရာကျင်တဲ့စိတ်ကိုအဲ့ဒါသူမရှိလို့ဒီယောဂကင်းသွားလို့ဆိုလို့ရှိရင်လွဲပါအဲ့ဒါကြောင့်ဝိပဿနာသမာဓိဋ္ဌိဒီဟူသောမဲ့ခင်၅ပါးနဲ့အလောဘတို့တွဲပြီးတဲ့ကာလလောဘဖြစ်ပြရှုလောဘမှာတစ်ပါးဖြစ်ပြရှုတဲ့အံစေးကိုမကောက်မိတဲ့ကာလပါလုံးသူတို့အတွင်းမှာအနုတ္တရသဘောနဲ့တရားကျွယ်ကိန်းနေနေမအောင်ပါဘူးရှင်းကြရှင်းပါဗျာဒါပြန်ရ
ตุบี้ตั้วเลยရှင်แล้วโลภะอีเตียฐานะฤาก็บาลุวะอโลภะอีเตียฐานะฤาก็เลยสการมะฤาโลภะขณะกูเลยขึ้นนี่ล่ะเออดิขณะกูฤาก็เลยเวรณะฤาสิทธิ์ตัวยุบตัวบาลุวะเห็นเป็ดชื่อไล่แต่ขาจ้ะเราเอ้อคนน่ะโลภะก็หาได้เอาดูบ่เก้งนี่ล่ะผิดๆชื่อแต่ตมะฤทธิ์นี่เนี่ยว่าอโลภะโกกะขณะกูเลยยกตัวแล้วตุกะอั้นถั่วตัวไปเลย เอ่อแล้วเจ้าพระอาจารย์กรุณาเมตตาญาณงาเสดมะก้องมากว่าสุบีตัฏฐะฤาไม่ลึกกันน่ะดิว่าไม่ลึกกันน่ะนั่นหลุด้วยตัฏฐะเสียบาเว้ยกว่าว่าเสียเสียจี้บาเว้ยกว่าติไกสกอไปขุยไปขุยเนี่ยติไกสกอเสดมะหูดิอหังนาเว้ยงาเสดมะเด้อโลกะนี้เด้อโยคะเด้อดิอกุนเลยกุนี่ล่ะกว่าตุโกไรตองคันดะเนาะเอ้อแล้วเจ้า ဒဂရမရိုးရီယောဂတာရှည်လေးလေးကျွန်းတဲ့ရှည်လေးလေးလောဘဝန်တဲ့ကိန်းလေးလေးကျွန်းတဲ့ရှည်လေးလေးဆိုတာရေးမိကြအောင်မေးတာဖြင့်ကျွန်းတဲ့ရှည်လေးတရားကိုကျွတ်တို့အန်ထုတ်လိုက်ရလို့ရှိရင်ဖြင့်ကျွန်းဘဝမှာလွတ်ကင်းတယ်တဏှာကျန်ခြင်းမှာလွတ်ကင်းတယ်လို့မဆိုနိုင်ဘူးဟုတ်ပါဘူးအေးဒါကြောင့်ဒီကျွန်းဖြစ်မှာလွတ်ကင်းဖို့ရဘုရားသခင်ကရောမြတ်ကြီးဒီလေးသင်ခြင်းကဘာသင်ကာလဘလ
ဒီဥပဒနာရှိဘာဥပဒနာရှိဘာဆိုတာတခါကျွေးရေးမိဘူးလားရေးမိပါဘုရားအံစေးတော့နေတာဘာလုပ်နေတာပါဘုရားအဲယောဂါကဘာတော့ဆိုလို့ရှိရင်ဖြင့်ကျွတ်တင်တဲ့ယောဂါရှိမှန်ပါဘုရား ကျွေးဆက်ခြင်းတဲ့ယောဂါဆေးရုပ်ပေါင်းနေတဲ့ယောဂါကျွေးဆက်ခြင်းတဲ့ယောဂါကျွေးဆက်ခြင်းတဲ့ယောဂါသာရှိတယ်တရားဓမ္မတွေကျွေးပြေခြင်းတဲ့သဘော
bên ngồi xây xìa bên ngồi xây mới xìa rồi chúng yếu lại xì lù về rồi làm cái gì đâu rồi thế là chẳng phải như cái đó mà thì lo bài lại em bài lúc giờ ta ra cái xây dựng ta ra cái xây dựng thì bây giờ nó đi này chụp bà tu biết qua về rồi cái khai giờ làm mà là tu cái nhà khăn ở đây rồi cái cái đồ bà lâu à thế bây giờ lại cái khai giờ là vốn em mà tao mà lấy thì đi phụ đó xí rồi đi yếm phụ đó mari đi mà cái ngáo vari đó xí rồi đi yếm đó đấy khai giờ đó vốn em là lo bàn này qua đuôi này là mấy giờ đấy thì phía bên cái cái này ngã đang ngắm nhà ngã chỗ mà yếm ấy rồi đấy thì xí đấy thì đi phụ đó yoga đấy ăn chua đó mà đấy thì xí là tao nghĩ vậy mà mấy giờ đấy thì rồi đấy yoga đấy ăn chua đó ấy đấy rồi đó cái chuyện tao thấy mà tao thấy đấy là chẳng chú ra chả chẳng bà chú ra chả chẳng bà xơ ra lo bà lại lo bà phía bên siêu lo bà mà là lo xin lo bà mà lo bà khăn ăn của em mà anh ấy xài để nó bông như gì đấy ai là công sao khi cái này siêu này lo xin phải ngài yoga biểu đề xin ngài đó này là phải ngài yêu mẫu đồ phu bây giờ ông ở đâu phải mau mà mất đi bám mà mất đi chú sắp bị cái là này là bị để lâu lắm mau phải này mà bị để lâu chỉ có mà ăn lâu bị cái là này là ha yoga xin này luôn phải xin này luôn cái gì phải đâu bị không nhá chú có xa ra lâu cả là mà bị chú xa ra lâu cả mà bị u từ đây nó chẳng là bị cái là em mà suy ra này này người xí ra đâu mà cô gái chú sát trên này yoga cả mà bị gì đó to bị đam bị lo chú sát mà cái yết sen để gì để yoga bà la cái đó mà để làm gì để yoga sợ là bỏ ra à cái đi yoga cô mấy giờ để đi yoga rồi về sen này mà biết qua mấy cái mà để đi xe rồi gì cô mà mất lâu giờ rồi cứ sửa lại xin cái chỗ đó ta đang đi alo cái số qua mà luôn anh qua thế đấy cả về tòa bây giờ ba má lúc nó về nên duy nên tòa xả lại xả lại tòa xả lại xả lại xem ra gì mà là cái đó mà lúc nó xả lại à nó là miếng xả bị cái là lúc có sang lâu duy này là nó là ba lô à lúc có lâu sang bây giờ lâu duy này là xả ra tao bao giờ đi mà nó là cái đó mà để cố gắng ở duy này này xả bị tao để mày ở đây chờ tao để duy bị cái là tôi vô chân sao ra nữa rồi yêu giáo vô đại sao ra nữa mi ma vô đại sao ra nữa cái gì vậy sĩ ba này bự quá khổ ra nè tôi nói mà bự quá mía đấy số ra tôi nói cái thứ về anh đi chơi mía mía đó khổ cả tan đấy vì cái khu vực này đi chơi mía mía đó tan đấy đi đâu mà đi được rồi ê rồi nhà cô ra rồi yêu chân sao anh ta mới nhà thế đấy thì vô bị cái là tôi nói vô đại chân ra thì lâu chưa đi ở đây số rồi lúc nào mà yên ba biết gì thì được không bà, ế là cái này rồi các bố mẹ mình bây giờ là xí đoan nào là nghỉ để luôn, ông mình cố gắng sống này, cố gắng xây nên xây nên xí đoan nào là nghỉ để sống như vậy, tiền nhà tiền đầy như này đi, à phải là nhà sao bị tiền đầy, phải là nhà số này số là bao nhiêu, ế là để sinh ra gì đó mà, ô đã yêu cả cái chuyện là đã đàng hoàng, xí đoan nào là nghỉ lại giờ rồi, tụi nhà bây giờ lắc đầu đi về để khai giờ rồi. Cô nó sẽ nghe sự việc được quân lòng nó hô nó biến lê đông nhau bài hà lông dụng cũng xung lúc cảm ơn chứ dạ dì đó nó lại nhìn thấy tụi nhà cái lạc hộp bị đi bê đây khai chá là đi nó ra bố yếu nhận là ra bố vậy em nó mà xô hào là ế ra đi sân ra dì đó mà chất đồ dì gà lưu sân yô gà xì lô tiên tình nào cô gà mẹ xa bì dì gà là sân đê rô lưu rê lâu chú yà là nó lưu về yoga xin này rồi xin yoga mà biết được rồi xin xin cô đó đông ấy tụi nó mới nghe ra số đó quên đi vào đây ngắm nhà đấy tụi nó gọi là chơi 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 xí mà anh đang nói với anh xí mà đồ đấy số bị gọi là đồ yoga rồi để em chỉ bảo qua bằng áo lụa nào số đồ ra vào đấy đi luôn này về tiền tiền bị gọi là như thế sao xả ra cô xả ra quất đã là tụi nó gọi quất đi đâu anh đi ai đó cô vừa xem đó là cô vừa đang cái thứ đó vừa nè đó cô vừa đến đây nè để xử lý cái cô sao rồi đến đây nè làm sao bên này đến đây nè đã bị yoga xí bị làm sao bên này đến đây để xử lý yoga xí bị học rồi yoga xí là bao giờ làm sao
him as an idea, Kajalishin, Venajam Masara, Romere, Kajalishin, Chalu, Nalu, Yimbilu, Suradi, Rupi Twalabar. Matopula. Dimana Guru Moya, the Nevadi, Guru Labavane, Name at Dova Visuro, Payoga, I see, Nedem Suro, Kamasan, and you and I yoga, I see. Payoga, I see. Kamasana Nivana Yoga Shida, huh? Poor of him, you were somewhere, that's the German. Go at the Minyava woman, hola, and tell everyone I put them to see the Guruji Tame. Sura, Kugano, Massage, Madoshin, Yoga, Shindi, Machina, Yoga. Everybody see that, how do you see him? You will, I yoga, so she Erama, Anzima Dogo, Payama, Anzima Day, who shares Mamiagama, Anzima Day, who sent, Diluzi Garrison, Dioga never came out. Matheva, Dioga, and they are a day you left here. Yea, Yabo, and they do go. Gajaraja, and the love here can go to Maji Ku, Shadama, Paman Biosu, the Bopaja. Hey, Gaja. อริยะเนี่ยพระเนี่ยจังอริยะဖြစ်သွားပါလိမ့်မလို့သူတို့မှာသားလည်းမရှိသမီးလည်းမရှိကိုယ်ကိုယ်လည်းတော့ခင်မဆိုင်ဒီအန်ဇေရေတောက်ပြီးတယ်တွေ့ကျွန်တော်တို့ဇတ်သိမ့်ပလိုက်အန်ဇေရေတောက်ပြီးလို့ကျွန်တော်တို့ဇတ်သိမ့်ပလိုက်ရတယ်ဆိုတော့ဩတခါကျွဲတော့ကိုကျွန်ခံလို့အားမရတခါသိတော့ကျွန်ခံလို့အားမရတာယောဂရှိသေးတယ်နော်ရှိပါဘူးဗျာဒါကမှ၄ပါးရှိနေတယ် ယောဂရှိနေခင်ယောဂရှိနေတယ်ခင်ယောဂရှိပြီးဒီကရဏနေတာဒါယောဂအပန်းမဲလားတဲ့ပယောဂပဲလားဆိုတာတွေးဦးမယောဂပါဘယ်ရှိပယောဂတွေဝင်နေလဲအင်းငါရှိရနေသူတို့ဒီလိုထားလို့မတော်ဘူးဆိုတော့ဒိဋ္ဌိပယောဂမှန်ပါဗျာအဲ့ဒီပယောဂကိုတမာဒိဋ္ဌိကြီးဟူသောဈေးမှာမကောက်လို့ရှင်မိစ္ဆာဒိဋ္ဌိပယောဂဘယ်နည်းမှအန်ထွက်မှာမဟုတ်ဘူးမှန်ပါဗျာခွန်းနိုင်ပါခွန်းနိုင်ပါအဲ့ဒါကြောင့် ဒီဃာဓမ္မတွေအန်စည်းကိုဖျားသည်တိုက်ဖို့ရပွင့်ထုံးပေါ်လာခဲ့မှန်ပါဗျာဆရာသမားများတရားဟောနေတယ်လေအန်စည်းတိုက်နေတယ်လို့ဆိုတာဆုံးဖြတ်ချက်ပါမှန်ပါဗျာဒီအန်စည်းတိုက်တော့မယ်လို့ဆိုတော့လေဒီဃာဓမ္မတွေကယောဂါကဘာကပါလာတယ်ယောဂါဖြစ်နေတော့အန်စည်းသောက်ရအောင်မယ်ဆိုရေရွေးခြင်းနဲ့ခင်ဗျာမှန်ပါဗျာရေရွေးခြင်းနဲ့အသက်ကြီးအောင်မယ်စိတ်စောင့်ခြင်းသေးတယ်လို့ဘောမှန်ပါဗျာမလာတော
ကျေနပ်ပြန်တကယ်ရင်ငါထွက်ခဲ့ပြတာဟာဒီလိုဟုတ်သေးမှာမဟုတ်ဘူးမှန်ပါဗျာဒါလူကပြောတာလဲယောဂါကပြောတာဟုတ်ယောဂါမပြောက်သေးဘူးတဲ့မပြောက်သေးဘူးမပြောက်သေးဘူးပြောကြကြီးခင်ဗျာဘာကိုကြည့်စေကြည့်ပြီးဖြုတ်ပြစမ်းပါဗျာနားကလည်းကြီးနေတယောင်းယောင်းခနေတာနေနဲ့ကြည့်ပြီမင်းမှာမရှိပါဘူး กายวิกายมันไม่ใช่บาวกูแล้วไม่ใช่บาวสิแล้วไม่ใช่บาวดีอะไรชุบปิดซ้ําไปสรุปตะซะตะซะมาชุบไปอ่ะสิมันน่ะนะยอกได้สิได้ยอกได้สิได้ถูกป่ะจ๊ะอันนี้ถูกต้องใช่ยังล่ะไม่ต้องใช่แล้วใช่เพียงเดียวไม่ต้องใช่ไม่เปลี่ยนใช่ได้เลยเป็นไปได้ครับจ๋าเพียงตะกะเตยเดี๋ยวซะลุมมาล่ะไปยอกล่ะไม่ยอกล่ะลูกก็เปล่าล่ะไปยอกล่ะเปล่า ถ้าเป็นพระเก่งกรุณาเจี้ยไตตะแก่มาบ่ตูไม่ต้องเชิญนี่ไตอ่ะมาเว้ยครับได้แล้วตอบอย่างนั้นแล้วเปี่ยวตัวได้คาจ้ะတော့คุณญาริยะตรองนี่แหละตู้นี่แหละคาจ้ะเปลี่ยนတော့แหละอ๋อนโกมาတော့จีเสร็จเมียนนี่แหละเจ้ามันน่ะครับไม่เสร็จเลยล่ะเสร็จครับเอ้อล่ะจังบะยารมะรู้อริยะวามนะซี้สุดแล้วสาภิญวุปัตตนาชุดาอริยะอีวามนะซี้วาอันเนสิครับไปซี้สุดจัง ไม่สายโยคะนี่อกอันทุบได้สิสรุปว่าเตชะบล่ะเตชะครับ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 เต
lo mà biếu la. Biếu ba. Ở đây lên mà cái giá này khai giờ phía thiên cô rơ mẹ chi chi la đó đó mùi chi nó sấy biến đệ lo biếu đệ. Thì phía này ni đoàn na biến toa rồi không la.
Yang đó bây giờ là lê ma gà ngà tòa chi bà ông ấy đi mua bà lọc chi đồng bà lọc xây biên nằm xa tòa chi đẹp khá chá ra lê ma mà chui rung như được chuyện. Chui rung như được chuyện bây giờ là tôi có tính bè lạc chá bộ kìa. Ô mà nè mẹ mô lên nằm như lê chi hạ khăn lạc là lê mẹ lê khá bì kè lê bì xí phiên là tôi dạy nè phán là mua gái chá bộ kìa. Xây hôn mô tử đi thay xong. Thế gái là mà lê hôn nhiều mì lê bộ kìa ra. Đâu cả chế chế mẹ hù là. Ê, đại ca đàm ma đi lên. Nhất thiết cả chân loại bây giờ là này rồi, miêu mi già đấy, số đấy đi về mà bao nhiêu? Ê, đi đàm ma. Đi lên đàm ma này bây giờ là mẹ đi cái gì? Bây giờ cái này lại là đấy, khai giá lên xem xem, tôi khổ làm không bao nhiêu, tôi vất làm không bao nhiêu. Không đó là không, không còn là tôi là biếng mi đâu. Đi trong phải ra đi vào đấy, đi trong phải ra đi vào đấy, số đấy, từ lúc này thôi này rồi, đó khen này là. Phải làm gì vậy? Phải làm cái gì nữa? Nhi đoàn là gì sao? Em làm cái này là xây xì đèn mồi gì để qua? Yoga. Yoga. Tú cái gì vậy đó? Xây xì đèn mồi rồi, tú xây đèn rồi yoga cha này là đi ăn yoga anh sáng nào đi mà thấy nó tua bị tinh bảy cái, xây xây yoga anh thấy khăn quá. Mà khăn à vui lắm. Ê yoga xây đèn bao nhiêu cái đó? Biểu miệng thì mồi về tua phan cái lỗ phiền. Phải là yoga mà xây đèn bao nhiêu cái đó? Nhi đoàn là vui cái sáng qua, anh làm xây biển đèn mồi gì thì biển qua chứ. ตบออกไปจ้ะตะกายเจ้ากูก็เลยตะกายธรรมะเนี่ยโมเล่นน่ะโมชาชั่วแท้ก็ขึ้นครับบ่กูไก่เอาหนูครับตะบอจ้ะกูไก่เนี่ยไม่ไก่เลยสรุปแม้แม้เนี่ยไอ้เป็ดตาตาจิไปแล้วครับอถาโตเนี่ยกว่าตรีท้าอ่ะล่ะเว้ยซึ้งซ่าไปแล้วครับญาติเองกูไปตะกายเลยกูสึกกูวนได้อยู่วนไก่จ้ะครับไก่จ้ะเบ้ไก่ไปเลยวนได้ครับเดี๋ยวเมื่อไหร่ชิเมสิแท้ไก่กูอดอแค้น ดิมวยก็ได้ไปจะมาเพียงวนได้หยอกไก่ไอ้มาเปียวไก่ตบออกไปจ้ะเฮ้ยเนี่ยพระยาก็ได้ถูนี่เด้สรุปว่าธรรมบรมมาเทศาลาระกาจ่วยขึ้นเลยจ้ายาสุตาริกาแลดีลูกอะไรอ่ะบ่ตูไม่อยู่จ้องพระยาติบาระตูไม่อยู่จ้องพระยาติบาระเลยสรุปว่าพระยาก็ได้ถูนี่โลตะกาติอดอจ้ะ อาจารย์เนี่ยแกจะก็ตรัสมินิสิโพไล่เนี่ยดียาโซตาโหตูไม่พอรู้เลยเปล่าเลยพระญาติเนี่ยรู้เปล่าเลยสรุปพระก็ยงดอกก็ไม่ชะขอโพไล่ดอกแค้นครับแล้วก็ตรัสมินิแกกว่าแม่อ่ะแม่อ่ะบรรลุติตรงนี้แล้วแม่อ่ะพระญาติเนี่ยเปล่าเลยพระก็ตะเตยเสียงเนี่ยงาขอรู้เลยย่ะล่ะบ่ครูครับเออนั้นเนี่ยนี่แม้แต่ก็อย่างกว่าสรุปพระญาติตัวชินอ่ะล่ะครับยินเปล่ามันก็เป็นเนี่ยจ้วงอยู่ห่อเลยดอกแล้วกว่านี่ดอกนั้นเนี่ยงาเนี่
ကြည့်ရင်ငါမြန်ပြီးဒီကလာကြည်စမ်းကြည်တော်အနန္တာဒါယမနာဆေပြင်းတဲ့မွေကြီးဆိုပြီးတို့ပြန်လာခဲ့တဲ့ကွာဆိုတော့စကားရှင်းသွားတယ်။သူမဟုတ်တာမသေးကြဘူးလား။အဲ့ဒီတည်းမှာဘုရားသခင်ကိုရမကြီးကတဲ့ခဏလေးဘောကဒုံဝေရံနောစဘာရဂွေဒီနောဘောကတနာယဒုံဝေရောဟန်ဒီအင်ကြီးဝအဒနာဘောကရှိတဲ့ဥစ္စာရဲ့နာတို့ဒီဒုံဝေရံပညာမရှိတဲ့ပုဂ္ဂိုလ်ဟန်ဒီသူကပကိုကြီးဝါသူကကြိုက်ကို
ဒီတရားကဒီပစ္စည်းကမပို့ပါဘူးကွာအပေရောက်မှာပို့ချိုက်တယ်ဘောရတနာယဒုံမေရောဒုံမေရောပြင်ညာရေးသားပုဂ္ဂိုလ်ဒီဘောရတနာယပစ္စည်းခင်မှုကျွန်တော်လို့ကိုလုံးမိတဲ့အတွက်ဘောရတနာဒုံတော့ဟန်ဒီအင်ဂျီဝအတ္တနာနာမိမိကိုကြိုက်တာပြီးအပေပို့ချိုက်တယ်ဘလောက်များဆိုးဘောရပါဘောရဒါဖြင့်ဒီ ဒီတရားဓမ္မတော့ကြောက်တောင်ပဲဆိုးရတဲ့ပစ္စည်းကြောက်တောင်ပဲကျွတ်တော့မှာကျွန်တော်လုပ်တဲ့ပစ္စည်းလို့ဆိုရင်တော့ပါဒါဖြင့်ဒီယောဂါကိုလောဘယောဂါကိုကာမဆန္ဒနိဗ္ဗာန်ယောဂါကိုအန်သေးမှမကောက်တော့ဘူးဆိုရင်ဘယ်တော့ပြောက်တော့မလဲဒီမပြောက်ကြရင်ဒိဋ္ဌိဝေဒနာက9ခန္ဓာနဲ့9ရှိပြောက်ပါတယ်အဲဒီဘက်ပြန်23ရှိပြောက်ပါတယ်ဟုတ်လား ဒီလိုဆိုရှိတဲ့ရက်ကမ်းကရှိတဲ့ခမည်းတော်လောဘကိန်းနေတဲ့ပုဂ္ဂိုလ်ကျွေးချယ်ထွက်တယ်ကျွေးပြန်ဆန့်နေတာရက်ဘလောက်တုံးမေးရင်မရှိပါဘူး။ကံကရှိကြ။တည့်ကြည့်ရောကပါ။ရှိပါဘူး။ဒါပြန်အရိယာဆေးမှာပဲရတာမှာဒကာဓမ္မတို့ဒီပြန်ဆေးတော့ဖြင့်မရှိပါဘူး။ဒါပြန်အရိယာဆေးကဘာပါလို့နုံဆိုတော့ဒီလောဘလိုင်းလောဘဖြစ်ဖြစ်ရှု။မရှိပါဘူး။
ลောบะไม่ใช่เลยใช่ลောบะนี่หมี่ยาผิดแต่ขันธ์อะไรโกผิดแล้วครับเอ้ยผิดแต่ชื่อไล่แต่ไคจรวนเนี่ยมาตมะฤทธิ์นี่ยกไม่ออกเลยเอ้ยไม่ใช่ฤทธิ์ตวยနေတယ်ลောบะเนี่ยไม่ใช่ฤทธิ์เนี่ยตวยနေတာดิရှိသေးတယ်ရှိပါဘူးသူတို့အံထုတ်လိုက်တော့လေဒါလေအစိတ်တွေပဲလို့သိတယ်သူတို့အံထုတ်လိုက်တော့ဘုရားနဲ့ညီတော်နာအံထုတ်ပြီးတော့ပုဂ္ဂိုလ်တွေဖြစ်နေတော့ ดูว่าไล่ไปได้ล่ะจောက်ตาเนี่ยเปลี่ยนตัวจ้ะครับดีกว่าจะยิ้มนี่ยิ้มนี่ยอกาเปี่ยวแต่ปกโกเนี่ยยอกาရှိတဲ့ခொနဲ့ကတောင်သူလယ်တော်မှာတော့အရိုက်ခံရရတခါသိပြီမှန်ပါဗျာယောဂါပြောက်တဲ့ကိုယ်တော်ကြီးနှစ်ပါးတော့ကျွန်လက်ပြန်သွားတယ်ရှေ့တောင်မတူဘူးမှန်ပါဗျာဒီအစိတ်ရှိတဲ့မွေကြီးကြောက်လွန်းလို့လန့်လွန်းလို့ဆိုတာသဘောပါမှန်ပါဗျာခိုင်းကြပြန်ဒီယောဂါအနန္ဒီကိုယနေ့ရပါလားမရပါ
ဘာလို့ကြောင်းအဲ့ဒီကဲဖြစ်ဖြစ်ရှိလိုက်လို့ရှင်ခင်ဗျားတို့အန်စီဖြင့်တောင်းမိပါပြီအဲ့ဒါယောဂပြောက်တယ်ဆိုတာအရိယာဖြစ်တာကိုပြောပါယောဂပြောက်တယ်ဆိုတာအရိယာဖြစ်တာကိုဆိုပါတယ်ဆိုတော့အခုတခါတည်းတို့တခါကျွဲတို့ဟာယောဂလေးကမပြောက်သေးတော့မကင်းတရားလေးရဲ့ရှိသေးတယ်ဒါလေးထွက်ထွက်ဒါပေမဲ့ထွက်လာတယ်လူစင်စစ်ကခေါင်းငါထွက်လာတာလား ဒီကရမရယောဂကထွက်လာတဲ့အသံလားမှန်ပါဘူးဗျာညုံနဲ့တိတိတောက်တောက်ကြီးပြတ်တောက်သွားလို့တော့တော်သေးမထင်ပါဘူးမှန်ပါဘူးဗျာဒါဘယ်လိုထွက်လာတဲ့အသံလားမှန်ပါဘူးဗျာဟိုယောဂကံတွေကလည်းတခါကျတယ်ပရိယေများပါမှန်ပါဘူးအင်းယက်ကလေးဆိုင်ပြီးတစတစမြသွားရရင်တော့ဖြစ်မလားမပြောတတ်ဘူးမှန်ပါဘူးဗျာဘယ်လိုထွက်လာတဲ့အသံလားဗျာညုံနဲ့တိတိတောက်တောက်ကြီးပြတ်တောက်သွားလို့တော့တော်သေးမထင်ပါဘူးမှန်ပါဘူး
ဘာသာတော်ကောင်းများထွက်လာတဲ့သံအဖို့တန်လိုက်တာကျတော်တော့ခင်နာတာမဟုတ်ပါဘူးတနေ့နေတော့ထွက်ဖို့စိတ်ကူးနေတယ်ဆိုတော့ဘေးကတော်လိုက်တယ်ခွန်ကြီးတို့ကတော်တယ်မဆိုပါဘူးယောဂါကထွက်လာတဲ့သံယူစားဘယ်ယောဂါပြောက်တဲ့သံဟုတ်ကလားဟုတ်ပါဘူးဘာသာထွက်လာတယ်အဲ့ဒါဘေးကလည်းသွားမယုံနဲ့တခါတည်းတခါကျွဲတော့ရဲ့ ยอกาโกอันทุบเตเสปอกปาเมเฉ็จเช้นต้องเมเลยดีละละหอกกะละครับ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 คร
ကမနေ့ကပြီးတဲ့တရားကိုတရားဓမ္မတွေကျင့်တဲ့ရှင်အောင်လို့အန်စေတက်ပြီးထုတ်ပြပါတယ်ဆိုတာမှတ်လိုက်တာပေါ့။ဒီတရားကမြာပါတော့ဟောကဂရိတော်။မြာပါတော့ဒေါသဆိုတဲ့တရားတွေဒေါသဂရိတော်ယောဂကန့်နေတဲ့ပုဂ္ဂိုလ်နဲ့တူ၏။ဟောသူကတော့ဒေါသကိန်းနေလို့ရှင်ဖြင့်တဲ့သူကမေတ္တာဖို့တာတာပွန်မာတဲ့နိဗ္ဗာန်တရားပါဘာလို့လဲ။ ယောဂရှိတဲ့ပုဂ္ဂိုလ်များပါတဲ့ဥမာမှာပြည့်ပြည့်ယောဂဖြစ်နေတဲ့အန်ပြည့်ပြည့်ယောဂဖြစ်နေတဲ့ပုဂ္ဂိုလ်များအချိုးတောင်ခါပြည့်ပြည့်မကောင်းတဲ့ပုဂ္ဂိုလ်ကြတာအချိုးတောင်ခါနေတယ်တခါကြေးတခါကြေးလို့မမာတဲ့မူကြမ်းတဲ့ခါကြလို့ရှင်ပြင်အမှန်ကောင်းတာကိုဘေးကနေပြီးကူညီပေးကြလားကောင်းတဲ့ကောင်အောင်နှုတ်တဲ့နှညာအောင်စားတဲ့တော့ပဲဖြစ်အောင်မျိုးမျိုးဖန်ပြီးပြန်ပစတတ်ချက်
đi mà đấy đó là số đại lý ở ngoài xin để bị xem bên bây giờ là bị cái là đi lo xung đi bán này đi lo mua đi bán này đi lo yên chung đi bán này đi lo đóng đó là gì đi bán này biết chưa xin luôn mà đi vào bu vừa đi học rồi lại xin luôn mà đi vào bu kiếm nhà luôn mà đi vào bu anh thông người nào vậy là chú ra đi làm việc nào sao biết cái đó bây giờ chú ra đi làm việc nào kiếm nhà luôn mà đi vào bu anh thông dễ nghe rồi là cho hai chú mà đi vào đây số bị cái là cứ vô ra trong đó cứ vô này rồi ra về cái đó mà được bỏ bà là yoga chỉ nề đẹp bồ đề, bà na du ba lên đông sơn, tí gì bây yoga chỉ nề đẹp bồ đề, phải ra du được qua, chưa ra về là khá rồi,
chín na bê lên, sáu na bê lên, chín ba bê luôn mà nha, tu ba bê nè, tất cả các anh này ra bê xơ rồi, ai ra chứ? Giờ vào ra xơ rồi, đâu ra xơ rồi, bốc cổ miếng mà tí gì na xơ nè ra này tu được quá, tất cả đấy, mà khó rồi, giờ ra khó nè ra nó. Alo nè lê sơ sơn ba rê sơ ra vô lê mày ạ lê nè uma ê ma lê nè mía phi sơ lê nè mía phi sơ lê mía mía phi sơ a chu mía lê nè mía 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 nè တကယ်ဓမ္မတို့မှန်ကန်တာကိုလုပ်ပါတယ်ယောဂကိုပျောက်စေနိုင်တယ်မဟုတ်လားအိုးမလိုက်ဘူးမလိုက်ဘူးမလိုက်ဘူးဒီနေ့တော့လိုက်လေခြေသေးရှိမှကြုံမချင်ဘူးကြုံစေတဲ့အလုံးကိုမကြည်သေးဘူးအမှန်တကယ်ဇာတုတ်သာခင်လာတယ်တရားကိုထည့်ပြောတော့ပါဘူးပြောသေးရလားပြောပါဘူးအဲဒါဘာဖြစ်နေတာလဲခင်ဗျာတကယ်ဘာဖြစ်ယောဂထယေမင်းကြယောဂထနေတဲ့ဒီနေ့ဘုန်းကြီးကလာပြီးဒီကလာခင်ဗျာမလာတာလည်းငဲ့ရှိပါဘောလားဘာဖြစ်နေလို့မပြောပါနဲ့ဗျာဟမ်တရားကိုမပြောနဲ့တော့ရိပ်ပြီလားတရားကိုမပြောနဲ့တော့ဆိုတော့အမှန်ဆုံးဝမနေဘူးလားအဲ့ဒီလိုဖြစ်ပြီးဒီကလာနေတာအဲ့ဒါတရားသိသေးချာစဉ်းစားယောဂကြောင့်ပါဘုရားတရားဆိုတော့ချိုးလေအေးတယ်ဆိုတာမသိကြလားသိကြပါဘူးအဲ့ဒါကိုလက်ခံနိုင်ရလားမသိပါဘူးဘာဖြစ်လို့ပါလိမ့်ယောဂဖြစ်နေလို့ ဘာကြယောဂမှာဖြစ်လိုက်တဲ့ဖြစ်ချင်းဒီနေ့အိမ်ကိုပဲဘောလုံးအောင်စူပြီးဒီကလာနေပါတယ်ဒီထဲကတရားနာထွက်သွားလို့ရှိရင်ပြန်ဟန်ဆောင်ပြီးထွက်သွားတဲ့ထင်မယ်ကျုပ်ကခက်တင်းနေမျက်နှာနဲ့နေလဲဦးမယ်လို့အမှန်ဖြစ်မှဖြစ်ရလေလေကြာနေအတော်ဆုံးနေပါလားမဆုံးဘူးလားအဲ့ဒါလေးသေးသေးချာချာစဉ်းစားတော့မှယောဂတတ္တိဟာတရားကျွယ်တည့်ပြပါပြပါဘုရားဘုလားဝင်ပြဘုလား ແກ່ລະດີຍໍກາຊິແດ່ປົກກະຕິດີຍໍກາກໍແລ້ວດະການະມະດີອັນເສດແດ່ຍາດີບໍ່ລູ້ວ່າອັນເສດແດ່ຍາດີແມ່ເລີຍບໍ່ຊໍດາບຸລະເອີ້ລະຕາດໍວ່າເສດແດ່ຕາດໍວ່າເສດແດ່ນີ້ປະຊານນີ້ໂຕໂຕແຕ່ລະບໍ່ຢາກອູ້ເນາະດະການຈະຍໍກາຊິແດ່ດີບາບຸລະກູຍໍກາກະດີບາບຸລະຍົກກະອແກຂັ້ນເລີຍຈາບີຍາຫນະລະກົງລະຊິບີຫມູກູບໍ່ມາເອີ້ຕໍ່ຕໍ່ຈີ້ດີຍໍກາບາລະ ဒါကြောင့်တခါကျွေးယောဂကဆုထားတာဟုတ်ဗျအဲခုမှယောဂအာန်ထုတ်တာဗျလူအာန်ထုတ်တာကလည်းဒကာဓမ္မတွေဘာတွေအာန်ထုတ်လို့ဆိုတော့ညံလေးအာန်ထုတ်ပြီးယောဂတွေမျိုးထားတာဗျညံပြီဗလားအရင်ဟောထားတဲ့တရားတွေရောဗာတွေရောဂုံတာသတိမရအောင်အရာတွေအာန်ထုတ်အခုသားနဲ့မရနဲ့အလိုမကျတဲ့ဒေါသတွေဝန်းနဲ့မှာစမြုပ်ပြန်ဒီလိုကြမယ်ဗျာ แกกันดิจุตะกะธรรมนี่ပြောတာตะกะจွယ်တို့นี่ตะกะติตจ้าวบาเลยมั้ยจุกก็อั้นทุบขึ้นน่ะจาละดิมันน่ะบาเลยเนี่ยอั้นทุบมาบาเลยเตยอะไรอั้นทุบพี่มริยาอะไรกุมอยู่มั้ยครับครับตบอดจ้ะมริยาอะไรก็ต้วนอั้วยยกแต่คราวเตยอะไรอ่ะอตาเนี่ยจังบาเตยอ่ะจุบติดิมันน่ะครับอะมริอั้นน่ะทุบเลยดิตะกะจွယ်ดรอไม่เอาอยู่ซูได้ก็จ้าวอยู่อ่ะ ชาวุเลยชาวุเลยธรรมะรู้ได้จ้ะอริยะวิเวสนะเสร็จแล้วอริยะวอมนะเสมาเค้าเนี่ยรู้จะจานนะไม่ต้องพูดสุเลยชื่อเห็นแล้วเพียงดีโยคะเนี่ยเตยတော့สิ้นสัจจิตันอยู่ได้ไม่อยู่ได้เลยสรว่าโกยเห็นโกถุดาตุ๊ยายันตั้วถุดาล่ะโกยเห็นโกถุดาโกยเห็นโกถุดาโกนาดาบ่นาดาครับทุกคนเนี่ยถ้าดีโลถุเลยมาจีนัดเลยสรว่าโยคะเว้ยเนี่ย ဘာကြလဲဒီလိုသူလျာမှာကျင်တ်တယ်ဆိုတော့ဒါဘာသင်냐သူဝင်တဲ့ဒေါ်လာရောကဆွဲပါပါဗျာဗျာဘာရောဒေါ်လာသတိတော်ကိုခရရဗျာဗျာရောဒေါ်လာဆိုတဲ့ဗျာဘာရောဒေါ်လာသတိတော်ကိုယ့်ရင်ကိုထုတိုက်တခါတည်းနဲ့ကြမ်းပေါ်မှာပြည့်လဲလိုက်သေးဟာဘာဖြစ်တာတော့မေးမနေပြောဗျာရောလာတာအနေကအဲ့ဒီအချိန်မှာတခါတိတ်ကဖြစ်စေဥလာဘူးကဖြစ်စေတခါကျွဲကဖြစ်စေအင်းကြီးချင်းတွေကပေါ့ဗျာ သွားပြီးဖြောင်းပြတယ်သဘောနဲ့ပြောလို့ရှိရင်မလာခဲ့ကြနဲ့မလာခဲ့ကြနဲ့ကိုယ့်ဖြစ်နေကိုရှိပါစေမှန်ပါဘူးအမှန်သူယောဂနာသူသေးပါစေမှန်ပါဘူးဒီလိုများမရှိဘူးလားရှိပါပါဗျာဒီချောချောမောမောနဲ့တခါကျွယ်တို့ကစကားပြောခပ်ပြပြနဲ့တခါတည်းတို့က
And the other so they see, and the two of the other my door on the lacan. The guy did less of young air the cow. A body, less of young air the car. Era baron, so the diabla. Piava rapin. Draw that chin, did it. Draw that yoga swing. Putting a rear on your dog there. And they said, Yan City, look at Yan City, not that Yan City, look at this as it in Yan City. And not that if I quite did say so, Nivane. เดี๋ยวกูโลจนแล้วย่าดาหมอบบ่กูเปี่ยวตัวเลยสรุปแล้วกูตัวตู้ตัวเนี่ยตู้เปี่ยวตัวดาบาลูกอมิวิวผมบ่เปี่ยวแม่นเปี่ยวญาตัวแล้วถ้าดิจุบติเด้อันทุกข์ดิเตียะดิจุบติเด้สรุปวันเนี่ยถ้าล่ะอันทุกข์ล่ะอันทุกข์แต่บ่ทุกข์เด้เตียะไล่ดามาดิไอ้จุยบ่เปี่ยวล่ะเนี่ยบ่เปี่ยวล่ะเนี่ยสรุปว่าตู้หน้าได้อวนคันล่ะดิเด้อวันนั้นนี่ ถ้าเป็นโยคะมาหอกแล้วถ้าอย่างพระอาจารย์กุรุเมจีอ่ะพยาบาลโรคะตริโตพยาบาลโรคะพยาบาลแล้วสรุปแล้วโรคะที่พยาบาลแล้วสรุปแล้วโรคะตริโตโยคะกัดนี่จะปกคนเนี่ยตุยอี้เฉิงตั้วไปติกาล่ะไม่เว้นน่ะอะไรไม่ติเลยเนี่ยกูป่าซ้อมมั้ยตะบอดจ้ะอริยะเสดไตลุไม่อ่ะไม่อ่ะอริยะเสดไตลุไม่อ่ะแหละคาจีเนี่ยจုံนี่รอดเลยสรุปบ่ลาได้อยู่ล่ะเอ้ถ้าจ้ะพระอาจารย์กุรุเมจีอ่ะ อริยะวามนะเสโกไต่ฉินญาတော့แลตะชุไต่ลงไม่อยากดิวรัตน์โตจ้ะไต่ลงก็ไม่อยากรู้ตุยโยคะเนี่ยตุวิริจ้ะตุยโยคะมาทุบบ่ได้ดิเสโกไต่ลงไม่อยากนะเนี่ยธรรมะเนี่ยเว้ยตะกะติตุแลวิริจ้ะเจนมานะดิได้ไม่จ้ะแกอุละวิเยมิล่ะเยมิล่ะบะหลอกซูได้โยคะแลซอได้เยมิเยมิล่ะตุเมียไนเสตล่ะโกโกไนเสตล่ะโกโก โกโกแลနှိမ့်ဆက်တယ်သူတော်ဘာကလဲကြီးညိုစရာအကွက်ပါသေးမပါပါဘူးမပါတော့ပါဘူးအဝမနိုင်ဘဝမနိုင်နေဖြစ်ကုန်ပေါ့ပဲရှင်းသေးဘူးလားအဲ့ဒါဒီကားလို့ဆိုရင်ဒကာဓမ္မတို့ဘာဖြစ်လို့ဒီကိစ္စကြုံရတယ်လဲဆိုလို့ရှင်ယောဂထလာလို့ရှင်းမလားရှင်းပါဘူးဒါပြန်ဒီယောဂတွေမပြုတ်တွေ့ကာလပတ်လုံးဘုန်းကြီးဓမ္မတွေနိုင်တဲ့ เบิกกะกาละมายอกะกินเนี่ยอริยะอตวินเปลี่ยนတော့ဖြစ်တော်မှာမဟုတ်ပါဘူးရှင်းရှင်းရမြင်သေးရမြင်ပါဘူးရှင်းညမြင်ပါဘူးဒါပြန်ဒီလိုလုပ်ကြကြတော့မှန်ပါဘူးဒေါသဖြစ်လာတယ်ဆိုလို့ရှင်အနုကလေးကရင့်ရတာဆိုတာတော့သိကြပါဗျာအဲ့တော့အနုကလေးရဲ့စပြီးရှုကြပါဘယ်လိုလုပ်ရမလဲမြင်ပါဘူးဒီနေရာမှာမေတ္တာသွန်းလိုက်မယ်ဆိုရင်ဟိုရတော့အမနာကမ္မဏီသွားဖြစ် ตะคาเลยผิดเนี่ยเนี่ยเมียนๆดอดาโกผิดสะกะเลิกะเนี่ยเองดิกะโยคะโยคะสะลาบิโยคะสะลาบิโลตีไดตีไดดอดาลาไดลาไดบ่าลุจักจะจี้บ่ช่วยไม่อยากอู้เนาะเออตะคาเลยปอสะกะณีบิดิกะละดะกะธรรมะนุนุเลิกะโหเป้ละไส้กู้แม่โซเรอ่ะมะกู้บานะโซเรอุสากะสะใต้มาเออโหมาอะเถิงเสมะดะลุเออะเป้อยู่ล้วยลุ ဒါတွေကကိုကျုံနဲ့ဒါတွေကိုပြန်တွေးတော့မယ်ဆိုတိုင်းဆိုတိုင်းမတွေးခင်ကတည်းကတခါတည်းတဲ့ကိုတော်သားကိုမြန်မြန်ရှုပြပါမှန်ပါဗျာဒေါသထောက်ခံနေတဲ့ခါဆရာများကဒေါသကြီးတဲ့ပုဂ္ဂိုလ်ဒီဒေါသမရှုမိတဲ့ပုဂ္ဂိုလ်အချိန်မရောက်ဘဲနဲ့အိုရမယ်ဆိုတာအချိန်ရွယ်မရောက်ဘဲနဲ့နာခြင်းများရမယ်အချိန်ရွယ်မရောက်ဘဲနဲ့သေခြင်းရောက်ရမယ်ဆိုတော့တင်းဆိုးတွေရောတာ ဒီယောဂလောက်ရှိကြီးတယ်ရှိသေးရဲ့ရှိပါဘူးအဲ့ဒါဖြင့်ဒကာဓမ္မတို့ဖြစ်တော်မယ်လို့လာစကားတွေကဘာလို့อ่ะရှိသေးရဲ့အဲဖြစ်ဖြစ်ရှုလိုက်တဲ့ခါကျတော့သူမိစ္ဆာဒိဋ္ဌိကြောင့်အမြင်မှားကြောင့်ဒေါသဖြစ်တာဟုတ်လားဒီသာပဲဒီသမီးပဲဆိုတော့တမမိစ္ဆာဒိဋ္ဌိဝမ်းမလာဘူးလားဝမ်းပါဘူးအဲ့ဒီတမရိဋ္ဌိဆေးကိုတောက်ပြောင်တောက်လိုက်ပါတမရိဋ္ဌိဆေးကိုတောက်ပြောင်တောက်လိ
ဘုရားရှင်ကိုပြောက်ဖူးတယ်ဝိတုသတ္တိသာရကတွေထုံးမယ်ဆိုလို့ရှိရင်ဖြင့်ဘုရားစာရိတ္တကြီးတော့ဘယ်လိုရောဂါနဲ့ဘယ်လိုယူချက်သွားနေဆိုတာအဝတ်တော်မကအောင်ဒါဒေါသအဝတ်တော်မကအောင်ဖြစ်သွားတာဘာပါလိဒေါသဖြစ်သွားတယ်ဆိုတာသိကြဗလားအဲ့ဒီဒေါသကိုဘုရားသခင်ကိုရမကြီးကအရိယဝမနာဆေးဆိုပြီးအရိယမြတ်တိုက်တဲ့အန်စေရတဲ့ဆေးတက်လိုက်တဲ့ခါကျမှအိုခရီးကောက်ဝော်လာ ကြာကြသိချင်အဲ့ဒါကြောင့်တဲ့ဒကာရမတွေဒီရောက်ကြရင်ရဖြစ်တော့မယ်ဆိုတော့တောသူတောင်သားတွေကြတော့ကြည့်ပါလားအရှင်းမရှိတော့ခရောင်းအရင်ကြိုက်တာမှန်ပါဘူး
ဟုတ်ကဲ့တဲ့အဝတ်တကူလုံးတော့မကတ်တော့ဘူးသဘောကျအမေမလေးအရှင်းမရှိခြင်းတဲ့ခါဒေါသတွေဖြစ်လာတဲ့ခါကျတော့ထမင်းတိုးလာဘယ်နဲ့ကြောင့်တိုးလာလဲနော်မေအရှင်းမရှိဘူးရှင်းပြီလားဒါပြန်ဒါဒီယောဂရှိမရှိရှိပါဘူးဒေါသယောဂလည်းဗျာအဲ့ဒါကြောင့်သူ့အတွက်ကလာလို့ရှိရင်ဟိရိုတ္တပါတွေကလည်းကင်း ဒီစကွာမလေးယုတ်တွေကလည်းမျိုးမျိုးပြောင်းမှုလာတာမျက်စိနဲ့ဆန်းနေပြူးမလာဘူးလားပြီးပါဘူးအဲဒါပါတ္တိတွေပါလေသောတာပန်ဖြစ်ပါဘူးအဲဒေါသဆိုတဲ့ယောဂ ਈ တတိနော်နောက်ကြတော့ခါကြတော့ဒီယောဂာနဲ့ပဲသေးကြခြေချမဲတယောက်ပြောရကျနဲ့ကျနဲ့လဲလွန်ချီလွန်ဖြစ်ကုန်ပြီဒီကလာယောဂာငနာရောက်သေးကြပုဂ္ဂိုလ်အချိန်ပေးတဲ့ခါခါတာပဲအချိုးပေးတဲ့ခါတာပဲဆိုတာမှန်ဘူးဒါကြောင့်ငါရီဘုရားဖျားသခင်ကိုရမဲကြီးကအရိယာတွေဝါမနဆေးဆိုတဲ့အန်နဲ့ဆေးကိုပေးမှသာရင်ဒီယောဂပြတ်တယ်ကြီးစားဗရာစာယီယောဂပြောက်လို့နောက်ကြလာတဲ့ခါကြလို့ရှင်အိစရက်တော်မရဘူး
ဒီကြောင့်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 ဒီကြောင့
mẹ phụ yêu yêu ta nên để đi ăn của xem mông đi mà bà đó mẹ phụ yêu yêu biết để cho nó đi ăn để tu mà mình anh mới để biết ăn xúc mẹ xem nó biết giá của mẹ giá bà mẹ ai ra rằng tu lai anh tu xúc tu mà lai xem tu mày ăn để xúc có chưa tu lai tu mày gì hả tu mày ăn cái để xúc rồi tu ăn khăn ăn để miếng nữa chúng ta chỉ bảo là tu niệm bổn của tu bảo mình giải vui sướng là tu vô bổn của tu bảo mình giải vui sướng khán ai thế này tu biểu bổn tu bảo mình giải vui sướng là khán ai ở đằng này này tu niệm bổn niệm bổn tu bảo mình giải vui sướng là thế này khán ai bên này mà lại là thế là chồng cô khán ai lấy sướng tu khán ai lấy sướng so với cái là sao tính mà ta lại giả này cái nếu mà lấy sướng thì đó là của cái là mà là chỉ bằng tham ấy so với sướng thế này thì số này là giả là đó là cái đó mà phải là chúng ta đồng biểu lại cái mua mấy gì mà bán ra ta bali đó giờ là đó là phải là chúng ta đồng biểu lại phải phải cái này nghe đi cái gì đâu cái này đủ đủ bây giờ ô không là đâu vậy cái đó các ông nghe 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 lúc đó mà cái đó vẫn là phải là chỉ là bây giờ là cái đó mà rồi bữa nay giờ đi phang nghe nghe lấy chi là vài lần đâu mới được đó là cái chi là đó là chi cái đó bên này vài lần bây giờ cái là chi thì vài lần qua chỗ đi cái xe này rồi tôi cái này này mà cái này này thì nhà mà chi ở phang qua đó bao giờ đó là đi cái là số lấy xem thế này ý cái đó số ở đây phim nhiều của mốc chả bây giờ này để số ra đó bao bạc đã biết cái đó mà đó là đi, bây giờ tôi mới bảo mà, sống ở nơi bị sát đập bao đó là lao lực xin xin, đó là giá lực xin, đó là nơi biểu mi số mi số đấy khai trương, nếu vào lên trên sân ra đó, tao cả cái này, phải mà nó biểu lại, sáu cái lông biểu lại kìa, sáu cái lông biểu lại thì mà đó là, nó nếu vào lên trên sân ra đó, lông cũng bị, lông cũng nó tao cả phiền lắm, ô, cô anh này cô cũng mấy giá là đó, bự đi quá phiền. Go mày nắng nhìn thấy là đúng cặp hết. Voya. Go hạ gỗ a kèm a dì phi bì gỗ mày dì gỗ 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 sweat dì nè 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 thà bên này chẳng sắp bà lên rồi nó gà rồi mà đi à mấy cái này khai giờ mà đi luôn phim đi ra mà đi luôn phim đi ra rồi ôi già cái đuôi gì mình đi ra ôi già đuôi bây giờ đi lên xem mày rồi ôi già biết gì à tên gà ra biết gì à ho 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 sẹt mày luôn biết rồi
ဘဝဆက်သွားတယ်ဆိုတာရင်းမိကြဒါဖြင့်ဒကာရမတို့သူ့အစကမရှင်မိလို့ရှင်ဒီဘဝဆင်းရဲဘဝလည်းဆင်းရဲဆိုတာညင်းကြလို့သေးတယ်ဒီဘဝမှာလည်းဇာတိဒုက္ခသရဒုက္ခမလွတ်သေးအင်းသူကကျေးဇူးပြုလိုက်တဲ့အတွက်လည်းနောက်ဘဝဇာတိဇရမရဏတွေကဆက်လာဒါဖြင့်ဒဂရမတို့ဇာတိရှိရနဲ့ဇာတိရှာဇရာရှိရနဲ့ဇရာရှိရနဲ့မရဏရှိရနဲ့ဒဂရွယ်လူမိုက်ကြီးသွားဖြစ်သွားဒီဘဝရင်ပြီးကြလားနောက်ပါဆက်သွားတယ်အဲ့ဒါကြောင့်ဒီယောဂကိုတဲ့ဒဂရမတို့မေတ္တာနဲ့ကုနိုင်ကုမကုနိုင်ဥပဒနာနဲ့ကုရှိသော်ဗာနဲ့ကုမလဲဒီပုဂ္ဂိုလ်မေတ္တာပို့တာပေါ့ဟာမရတော့ဘူးဆိုလို့ရှိရင်ကိုရောတာကိုဖြစ်ဖြစ်ရှိမှန်ပါဗျာသဘောကျမေတ္တာဝင်နိုင်မွေးရတဲမလို့ဘူးနော်မလွယ်တော့ဘာလုပ်မလဲကိုရောတာကိုဖြစ်ဖြစ်ရှိမှန်ပါဗျာသဘောပါကြအဲ့ဒီလိုရှုလိုက်ပြီးရှင်မပြန်ပရိစ္ဆာသမုပ္ပါကြီးကဒကာဓမ္မတို့အဆုံးသားကနေပြတ်တဲ့အတွက်ဟိုဘက်ဆက်เสียရှိသေးတယ်မှန်ပါဗျာဒါဖြင့်ပရိစ္ဆာသမုပ္ပါအဆုံးသားပြတ်လို့ဆက်เสียမရှိလို့ရှိရင်ဖြင့်ပရိစ္ဆာဆုံးသားသည်ဒုက္ခနိရောဓဟောသည်ဘယ်နဲ့ဆိုရမလဲဒုက္ခနိရောဓဟောတိဆိုတဲ့ဖြင့်ဒကာဓမ္မတွေပဲစဉ်းစားတော့နိဗ္ဗာန်ဆိုတာဒုက္ခဆုံးတာရှိတယ်နိဗ္ဗာန်ဆိုတာဘာပါလိမ့်အဲဒုက္ခဆုံးတာဆိုတော့ဩသူ့ရှုလိုက်တဲ့အတွက်ကျွတ်သီတိဘုရားမာယူနှမ်းနေလဲပြောက်ဘုရားဒုက္ခတွေဆက်သိဩဒီနည်းမှာဖြင့်အရိယာတို့ဆေးကောင်မှမတော့ပါလို့ရှိရင်ဒကာကျွယ်ဒီယောဂပျောက်ဖို့မမြင်တော့ဘူးသဘောပါကြပါရှင်းပြီနော်ကောင်းပြီဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒေါသဖြစ်တဲ့ဖြစ်တဲ့ဘာလို့ကြမလဲမသိဘူးပါခဲသူဖြစ်ဖြစ်ရှိလို့နိုင်သွားတဲ့ခါကျတော့ဘုရုဆက်ရှိမယ်သူမေယခန္ဓာရှိပြီတော့သဘောကြသူမေယခန္ဓာတွေပါရှိသွားတော့ဒါကလည်းအဓိပ္ပာယ်တစ်မျိုးလို့ဒီကတက်ကမှတ်ပါပရမသူရှိသူရှိလို့သူပြောက်သွားရင်သူမေယခန္ဓာရှုလိုက်တော့ပြီးရပါပြုတ်သွားတာတရားရှိသေးရဲ့တရားပါဘုရားအဲ့ဒါအကုန်သူ့လက်စကိုတတ်တာပရမသူ့တတ်လိုက်တယ်နောက်သူ့မေယကိုတတ်လိုက်တယ်ဆိုတော့ပရမဒီအိမ်မှာလူမိုက်တယောက်ရှိတယ်လူမိုက်တတ်ဖြစ်တယ်နောက်လူမိုက်နေတဲ့အိမ်မှာမိရှုဖြစ်တယ်ဆိုတော့ဇာမကုန်သေးဘူးလားတဘောကြအဲ့ဒီလိုသူလောက်ဖြစ်တဲ့ဤဒီအရိယာတို့ဤအန်စေးပေးတဲ့ဤဆိုတဲ့ဥစ္စာကိုအင်္ဂုတ္တပါဠိတော်များသိချာလာတယ်အဲ့ဒါကြောင့်ဒကာရမတွေဖြစ်ပြအကောင်းဆုံးပဲဆိုတာဖြင့်ရိပ်နေကြရိပ်နေပါဗျာ gain ဒါဖြင့်ဒီဒေါသကိုလည်းဒီတိုင်းရှုတတ်တော့သုံးနံပါတ်ဖြစ်တဲ့ဥစ္စာကိုဆက်ပါအောင်သုံးနံပါတ်ကခြင်းနာမိတ်တာနိဝရဏသုံးနံပါတ်ကဘာပါလဲခြင်းနာဆိုတာကိုယ်စိတ်မနိုင်တာမိတ်တာဆိုတာဒီကလည်းကိုယ်စိတ်သိကိုယ်မနိုင်တာကောင်းပြီကိုယ်စိတ်ကိုယ်မနိုင်တာပေါ့ဗျာအဲ့ဒီနိဝရဏတရားနှစ်ပါးကလားသီနာမိတ်တံဘန္ဓာကာရံသီနာမိတ်တံသီနာမိတ်တာခန္ဓာကိုယ်ရဲ့ကိငဲ့တွေရှိတော့ဘန္ဓာကာရံအကျဉ်းဆောင်အကျဉ်းဆောင်ကြနေသောပုဂ္ဂိုလ်နဲ့တူ၏အကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်နဲ့တူတယ်ဘုရားဓမ္မတို့ဘာနဲ့တူတယ်အကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်ဟာပြင်မဲ့မှာဘာဖြစ်နေတယ်လို့သိလေမသိပါဘူးခဲရရင်စဉ်းစားကြလို့ไอ้เฉินเนี่ยง่ายๆตั้วได้เลยสรุปขึ้นน่ะไม่ได้ตบจ้ะเออง่ายตั้วได้คราวแล้วแกง่ายเลยสุปิติกาละไอ้อย่าละตั้วปิติกาละไอ้อย่าละไปไอ้ฤทธิ์จะสุบ่าดินญาติมันแลฤทธิ์จะสุบ่าพญาฤทธิ์เวลูป่วนป่วนเตียฤทธิ์เวลูฮ้อๆเตียธรรมะรู้ชินฤทธิ์เวลูไก่ไก่ตะแกอิ่บเปอร์รอตีดีไม่ดีครับท่องจ้ะละปกโกเปลี่ยนแม่มาเหนือแดนบาซะขึ้นเลยสรุปตีดีครับဒီလိုပါကွာတဲ့ဒီညာမိတ်တာမင်းတို့လောဘဒေါသတို့ကြောက်เสียကောင်းတယ်ဆိုတာလဲမေတ္တာဖို့တားဆိုတော့တမျိုးပါပဲကွာသူတားလုံကလည်းထောင်ချတားတာဟိဘယ်လိုများတားပါလဲဒကာရမတို့ကဒီညာမိတ်တံဘန္နာကရံဒီညာမိတ်တံဒီညာမိတ်တာဆိုတဲ့တရားတစ်ခုကြီးဘန္နာကရံကျင်းအောင်ချတယ်နဲ့သူဒီဟောဒီဖြစ်မဆိုးဘူးလားဆိုးပါဗျာဒါလည်းဖြင့်ဒကာရမတို့သူသာဝန်းလာလို့ရှိရင်ခန္ဓာကိုယ်ကြီးတဲ့ကโอ้နေတာလည်းသူမသိဘူးနားနေတာမသိဘူးเออဖြစ်ပြနေတာမသိဘူးเออရေရတယ်မှာဘုရားတွေပွင့်နေတာမသိဘူးเออတရားတွေမိုးလို့ဆွေးနေတာမသိဘူးဘယ်ဘာဖြစ်နေတာထောင်ကြနေလို့ဘုရားရေးမိကြเออဘယ်လိုများဖြစ်နေ
thong gia ni de phit thui ya ma so lu da chang ma kho dai khu la da ga ra ma lu di sa tat ko kho ni de lu de cha ma ba di sa ta wi si kho mae sa tat no di dia na ya lu lo wa gung mi ma pyan ja ya lo a sa bang thong bang ta da wa de khin ya lu ga lo di lu tu lu kan ni dai ja ma ko pauk ko de mhot de de upadana nyin wan lo khmyar lu ga mae nyan phun nyan ya nai de ပဲလေးပါးတကားပြိနေတယ်ဆိုပြီးဟောတာပါမှန်ပါဗျာရိပ်မိဗလားရိပ်ပါဗျာဒါဖြင့်သီနာမိတ်တာလာတယ်ဆိုလို့ရှိရင်ဖြင့်ဘုရားကထောင်ကြနေတယ်ပုဂ္ဂိုလ်နဲ့တူတကွာမှန်ပါဗျာဒါဖြင့်ကျွတ်စဉ်းစားကြသူကျွတ်စဉ်းစားကြရကဘယ်လိုလုံးလို့မေးလို့ရှိရင်တကားကျော်ဘုရားဆူဆူတွေငါ့ကသဲမောင်းနေမြပွန့်သွားတယ်ဆိုတာလူတိုင်းမှာပဲသိကြပါလိမ့်မယ်မှန်ပါဗျာတဆူနဲ့မတွေ့တဆူနဲ့တွေ့ဖို
nhiên mà khóa khép bí đi gà là mà thông này đà nè về phá giá đi gà buôn lại cô gái ý à đây gà nè bí đi gà là bà mà mất đi lại nè thì gà chú ấy rình lùa cũng em mà đang ấy gì đấy bố hả đi nha yêu quà mà gà là nè gà rồi lùa tư xu nè tư xu giá mà tư chênh nô ràm nữ xuyên bất lông lông em mà nàm mà xô về ấy là đi thế nào mấy gà thì gà ra mà rồi thếp nhìn tê giá đây là chấp xe công mà vẫn là dòng thếp nhìn tê giá đây chấp xe công rồi xô rồi xin tu gà bà mà mất đi ông đi lùa đề thế mà bố xuyên tớ bó chá thếp nhìn là đó là tớ mà gà ကံခုနကလောဘဓမ္မကအော်ငါလောဘဖြစ်နေတယ်ဆိုတာသူသိသေးတယ်။နင်လောဘကိုမနိုင်ရင်သာရှိရမယ်လောဘဖြစ်တယ်လို့သူသိ။လောဘဖြစ်တယ်ပုဂ္ဂိုလ်လည်းကျုပ်လောဘဖြစ်နေတယ်လို့ပြောတာ။သိသေးတယ်မဟုတ်လား။သင်္နာမိတ္တာဓမ္မကတော့ဘာများသိသလဲ။ဒါဖြင့်ဒကာဓမ္မတို့လောဘဒေါသတဲ့သင်္နာမိတ္တာဘူးကြောက်เสียကောင်း။လောဘဒေါသတဲ့သင်္နာမိတ္တာဘူးကြောက်เสียကောင်းတယ်ဆိုတာသဘောကျ။ ทีน่ะไม่ได้กูขันธ์นี้บาเพิ่นเลยสรุปว่าไม่ได้ตบาะขันธ์นี้ไม่ได้หรอกพระพุทธเจ้าก็ไม่ได้เตยอะไรไม่รู้เลยไม่ได้เตยอะไรไม่รู้เลยสวยไม่ได้ไม่ได้อยู่ไม่มีเลยล่ะถ้าเกิดกูจุดตั้งหวังบ่ดกาเตยเดี๋ยวเนี่ยดิกาตู้หาตู้เปลี่ยนชุบไถเตยตู้ก็ชุบไถในซ้อยเยตัตติกูป้าไปอ๋อถ้าเป็นโลภโทสะเนี่ยทีน่ะไม่ได้ดกาธรรมนี่เบญอาปู่จောက်เสียก่อน ตบะจ้ะอ๋อทีน่ะไม่ได้กันตรายชื่อได้แท้มาเพียงชื่ออ่องลุกได้แท้มาทุกข์ชื่อเอาไว้ที่มาเมียนท้วยอ่ะลุกได้แท้มาเพียงตู่ต้าเมียนซုံးเว้ยโซได้ไม่โซได้ซะได้อย่างทีน่ะไม่ได้บรรณาการันลุโซไล่พระยาดิก็เบิกาตาแห่พ้นอ่ะแต่ตู่แท้ยกได้ตู่ขันธ์อะไรญาณนี่ต้วนไหนได้ดอละธรรมญาณต้วนไหนยะเออโลภธรรมญาณต้วนไหน ทีน่ะได้ไม่ได้ธรรมะก็จ้าก็ไม่จ้าได้ด้วยบลูต้วมล่ะไม่ได้ครับครับเนี่ยโลภโทสะเด็ดทีน่ะไม่ได้ดิดกาจวยปู่จောက်เสียครับโหอะไรญาณต้วนยะครับโลภไม่ผิดบันเลยลูกต้องมาลูกเยเลยเปล่าไปเตียธรรมะนี่เฉยๆงั้นๆเปล่าเลยชัดสุญญ์ก็ดอลลาร์ก็เลยชัดสุญญ์ก็ล่ะเว้ยตู้ก็ดิลูกต้วนกูแล้วไม่ทํา ဝဲလို့ကြားရတယ်ဒါဖြင့်ဒကာဓမ္မတို့ယနေ့တရားမှာဖြင့်တဲ့လောဘဒေါသနဲ့ဖြင့်နာမိတာဘယ်ဟာပိုးကြောက်เสียကောင်းပေါ်ကြပေါ်ပါဒီနာကိုယ်စိတ်ကိုမနိုင်တာမိတာကကိုယ်စိတ်ကိုမနိုင်တာဒီမနိုင်တဲ့တရားနှုတ်ဒီကားလဲဆင်ဘုရားသခင်ကိုရမေကြီးထောင်ကြတာဟိဘယ်ထောင်တော့မေးတော့သံဃရထောင်လေးကြဘယ်ထောင်တော့မေးတော့သံဃရထောင်လေးမှာသာသူ กงว่าดาเวตันตระกองเนี่ยสรอกโอนาติมัวกล้วยบ่เนี่ยตันเนี่ยทําเนี่ยบ่ရှိတယ်โอนาติมัวกล้วยนอกกระเพียบเปลี่ยนเนาะโอนาติมัวกล้วยนอกกระเพียบเปลี่ยนเนาะเออล่ะชี้นําไม่ได้ตัตติเปียชี้นําไม่ได้ตัตติเตียก็ละไม่คันนาตูเวชี้ยะล่ะだเป็นชี้นําไม่ได้กูตันไกฏะไสตันตันไกฏะไสตันนี่ปะสานาติเนี่ยชุบไปตันไกฏะไสตัน ละทีน่ะไม่ได้เว้ยสังเกตันที่ทีน่ะไม่ได้โอ้เอ้ยเตียนะคู่ผิดๆชุบพี่ดกาละมาตู้หน่ายมาเดี๋ยวเปลี่ยนอะไรเนี่ยตู้ไม่หน่ายတော့ဘူးဆိုเอ้ยอะไรโทษแล้วตบออกป่ะだเป็นโลภโทสะเนี่ยทีน่ะไม่ได้เบยละปู่พี่ดกาละจောက်เสียก้องทีน่ะไม่ได้ตบออกจ้ะရှင်းมั้ยเนาะแกยังนี่ดีจริงต่อว่าอ๋อ